အားလုံးမင်္ဂလာပါခင်ဗျာရဲဇော် online class ကနေပြတော့ကြိုဆိုပါရစေဒီနေ့ရဲဇော်ရှင်းပြမယ်သင်ခန်းစာလေးကတော့လက်လေ့ကျင့်ခန်းပေါ့နော်အခုမှ piano ကိုစတင်တီးခတ်ကြမယ်ဟို beginner တွေအတွက်လက်အပြေးကောင်းလက်ပုံစံကြအောင်လေ့ကျင့်ရမယ်သင်ခန်းစာလေးတွေပေါ့နော်ဟိုဒီနေ့ကတော့ C major diatonic two octave scale ရဲ့ C minor ပေါ့နော် natural minor diatonic two octave scale ပေါ့နော် two octave ဆိုတာနှစ်ဆင့်ပေါ့နော်နှစ်ဆင့်အတွားလေးတွေပေါ့နော်ဒါကတော့ C melodic minor 2 octave scale ပေါ့နော်ဒါကတော့ harmonic minor 2 octave scale 1 2 3 4 4မျိုးချင်းရမှာပေါ့နော်သူရဲ့4မျိုးကတော့ဒါလက်ပုံစံတွေကိုပြောမယ်ဆိုရင်ဒါကညာလက်ဘယ်လက်ပေါ့နော်ဒီလက်ပုံစံအတိုင်းလေးကို4မျိုးလေ့ကျင့်ရမှာပေါ့နော်လက်ပုံစံတွေကတော့အတူတူပဲ notes တွေကွဲသွားမှာပေါ့နော်အဓိကလေ့ကျင့်ကျင်တာကတော့လက်လေ့ကျင့်ခန်းကိုလေ့ကျင့်မှာဖြစ်တဲ့အတွက်theory ဘိုင်းကိုဟိုခဏမေးထားရမှာပေါ့เนาะရဲစောနောက်မှာ theory ဘိုင်းတွေကိုရှင်းပြမှာပေါ့เนาะအခုလောလောဆယ်ရဲစောအကျန်းရိုက်တာကဒီ major ရိုက်ပြီး minor ရိုက်ပြီးပေါ့เนาะ melody နဲ့ harmonic ပဲရောကြံပါသေးတယ်ဒီဟာလေးတွေကိုရှင်းနေရိုက်ခုနိုင်မို့ရဲစောရှာဖွေစူးစမ်းနေတာပေါ့เนาะအခုဆိုရင်ဒါဆိုရင် major scale ရတာဟိုတည်တဲ့အတိုင်းပဲ do re miဒေါ်ဒေါ်ဒေါ်ရေမီဖာဆိုလာတီဒိုရေမီဖာဆိုလာနီရောစီလာဆိုဖာမီရေဒိုတီလာဆိုဖာမီရေဒေါ်ဒါဆိုရင်ဖူဖူတိုင်းနဲ့မက်ထရိုနဲ့တီးမယ်ဆိုရင်ကွက်တီးပဲပေါ့နော်အရင်ဆုံးတီးရမှာဖြည်းဖြည်းပဲတီးပြီးတော့နောက်ပိုင်းအမြန်ဆုံးစကေးကိုရအောင်တီးရမှာပေါ့နော်အမြန်ဆုံး speed နဲ့တီးမယ်ဆိုရင်လက်သန်းတွေလည်းမထောင်တော့ဘူးလက်ညှိုးတွေလည်းမထောင်တော့ဘူးပေါ့နော်အဲ့လိုတွေဖြစ်လာမှာပေါ့နော် C minor အလှည့်ကြတော့သူကဟို scale ရနဲ့မကြည့်ပါနဲ့နော် scale နဲ့မကြည့်နဲ့အောင် theory ဘိုင်းနဲ့မကြည့်နဲ့အောင်နော်ဥစဉ်နှုတ်တွေက do re do re do re ma fa so si tha do re ma re ma fa si re ma fa so si tha do tha si so fa ma re do tha si so fa ma re do ပေါ့နော်ဒီကောင်ဆိုရင် si ဒီကောင်ဆိုတာပေါ့နော် ma ဒီသုံးလုံးကို flat ဖြစ်သွားတာပေါ့နော်3 6ခုံက flat ဖြစ်သွားရင် c minor ဖြစ်သွားတာပေါ့နော် natural minor ဆိုတာဖြစ်သွားတာပေါ့နော်ဥစဉ်ရ melodic minor scale ကိုဟိုတော့ပေါ့နော် melodic minor scale အလှကြတော့ do do re ma fa so la ti do re ma fa so la ni do do အဲသူကြတော့အစင်းကြီးကသူရဲ့ melodic sequence အတိုင်းအစင်းပြီးတော့ဩဒစင်းကြီးကြတော့ဒီ c natural minor scale အတိုင်းကိုဆင်းမှာပေါ့နော်ဒီကောင်ကြတော့ဩအတက်ကြတော့အစင်းကြီးအတက်ကြတော့သူရဲ့ melodicပုံစံကိုတီးပြီးတော့အစင်းကြတော့ဒီ C natural minor scale နဲ့အတူတူပါပဲဒါဆိုရင် C so fa ma do tha do tha ပေါ့နော် do tha C so fa ma re do tha C so fa ma re do ပေါ့နော်ဒီမျိုးဖြစ်သွားမှာပါဒါကို practice ဘိုင်းကြရင်ရေတော့တရားဟောတာရှင်းပြမှာပေါ့နော်ပြီးရင် C harmonic minor scale လဲကြတော့အစင်းဒီမှာ do re ma fa so si ti do အဲနော် do re ma fa so si ti do do re ma fa so si ti do so si ti do di si so fa ma re do di si so fa ma re do ဘောနော်ဒီဟာလေးတွေအရင်ဆုံးကလည်းအတန်ပါရမီကလည်းနေတဲ့အတွက်ပါရမီအတန်ငါတော့ဒါကတော့ဖျက်ပေးတဲ့အစုပေါ့နော်အတန်ဩဩဇာပိုင်းလှည့်ကြတော့ရဲစကြတော့အားနေတယ်လေအခုချိန်ဒီကိုအတန်ဟောမှန်းလေ့ကျင့်သေးပါပဲခဏဒါနဲ့ဒီကို lesson တွေကိုဘယ်စအောက်ကနေပြီးတော့ယူလာလဲဆိုတော့ဒီ scale apogee ကိုဆိုတဲ့အစအုပ်လေးကိုရဲစဒါဆွဲပြီးတော့ပေါ့နော် scale apogee ကိုစအုပ်တဲကနေပြီးတော့ရဲစရှာခွေရတာပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်ဆရာတွေကိုလည်းကြောက်ပါတယ်ကဲ practice ဘိုင်းကိုတွားကြတာပေါ့နော်ဟို practice ဘိုင်းအနေနဲ့ရေစာကိုရှင်းပြတာတော့ဒီ C major diatonic scale ရဲ့ C minor diatonic two octave scale ရဲ့ C melodic minor ပေါ့ B C harmonic minor scale ပေါ့နော်အရင်ဆုံးပထမအနေနဲ့ major ကတော့လဲပါတယ်နော် do re mi fa so la
nyala go nyala ye position go yin pya wa na de ne tong de lama lakle lama tanyo lakle pi ye do ya ye lama pyan phi aw ma na da ba okay da ba Tazeni lejara to di la so fa mi ya yin lak le win ma bo no do pi yin na da ta audit twa bo twa ko la de jwe win ma bo no di ma di lo le tin na lo shin yin la de ya cho wa ma bo no cho wa ma bo cho cho da ma wo cho da ma da so yin be la zin le ဟုတ်တာပါလက်တန်းအစားပါเนาะဒိုရေမီဖာဆိုလာရောက်ရင်လက်ကလေးပြန်ကြော်မယ်ပြီးရင်လက်သကြွယ်ပြီးလက်ကလေးကဲဒါဆိုရင်နှစ်ပတ်လုံးဒါဆိုရင်ဒါတော့နဲ့အော်မေဂျာစကေးပြီးသွားပြီเนาะမိုင်နာစကေးလဲကြတော့သူရဲ့melody ကတော့ do re ma fa so si ta do do ta la so do ta si so fa ma re do do re ma fa so si ta do re ma ဒီလက်ပုံစံချင်းကတော့အဲ့ဒီလို့သားပဲတိုင်တွန်းအတိုင်းပဲ so do ta si so fa ma re do ta နော် fa si so fa ma re do ဒီဒီနေရာပဲအရေးကြီးတာပဲလမနေပြီးတော့လက်သကြွယ်ကိုပြောင်းလာအာဒါဆိုရင်ပထမတစ်ခါကမာဆိုရင်လက်ကလေးပေါ့နော်ပြီးတော့မှလက်သကြွယ်အဲဘယ်လက်ဆိုလဲဒူရီမာဒူရီမာဖာဆိုလက်ကလေးစီတာဒူပြီးရင်ရေကိုလက်သကြွယ်ma fa so si ta do ta si so fa ma re do and ma do ta sin ni aw mo wo de sin ni pyan sin le ja do la ma le do ta si so la ma pyan wo me fa ma re do do ya yin la ma wo ta si so fa ta so yin si minor wo no natural minorဒါဆိုရင်မေဂျာဒါဆိုရင်မိုင်နာအတန်တွေကကွာပါတယ်သူရဲ့ scale degree တွေကိုနောက်လက်တွေ့ပိုင်းမှာဟို theory ပိုင်းမှာရဲတော့ဟိုရှင်းပြပါတော့ theory video တခုရိုက်ရင် melody ကြတော့ဒိုရီဟိုအစင်းလေးပေါ့နော်အတက်လက်ကြတော့ဒိုရီမာဖာဆိုလာတီဒိုသူကြတော့မေဂျာ scale ကိုဒီဟာဒီဒီဒီတစ်လုံးပဲပါလာမှာတစ်လုံးပဲပါလာအစင်းလေးပေါ့နော်အတက်ကိုသူကြတော့ဒဇင်းလေးအလဲကြတော့ natural minor scale အတိုင်းပြန်ပြန်ဆင်းပါမယ်ဒါအတက်ဒါတော့အစင်းလေးပေါ့အတက်ပြန်ဒဇင်းလေးအလဲကြတော့ဒါဆိုရင် melody minorokay harmonic minor လည်းကြတော့ဒီက do re ma fa so si ti ti ဒီထားလိုက်ပြီးတော့သူကဥစား minor တက်ပေါ့နော်ဒီဒီနှစ်ခုရဲ့အကောင် in interval minor တက်ဖြစ်နေရမှာ6 degree နဲ့7 degree ရနော် okay sorry နော်နော်so si ti do ti do ti si so fa ma re do ti si so fa be so la la position a a paw ga a tai ma la a re do ti si so so yao yin la ma fa ma re re go la ta jwe ti chu pi lo do yao yin la ma pyan ga no
အားလုံးဟိုလေ့ကျင့်နိုင်မယ်လို့ထင်ပါတယ်နော ကျေးဇူးတင်ပါတယ်ခင်ဗျအမှားရရှိပါရင်လည်းဆရာတွေကိုကာဝါပြုကြတော့ပါနော်